အားလုံးပဲမင်္ဂလာပါနော်ကျွန်တော်ရဲ့ channel လေးကလည်းလည်းကြိုဆိုပါရစေ ကျွန်တော်ခုနကပြေးသွားမှာတော့ကျွန်တော်တို့ error bus လုံလေးလေးပေါ့နော် error bus လုံလေးလေးဆိုတော့ကတော့ကျွန်တော်တို့ဒါမလို့တက်တဲ့သူတွေဆိုလို့ရှိရင်တော့အဆင်ပြေမှာမဟုတ်ပါဘူးလို့တက်တဲ့သူတွေကတော့ကြိုးသွားပါနော်ဒါကကျွန်တော်ဘယ်လိုလောက်ကလဲ error ဘယ်လိုလောက်ကလဲလာလာမေးနေတဲ့သူတွေတွေ့တာကတော့လွယ်တဲ့နည်းလေးပေါ့နော်ကျွန်တော် Telegram နဲ့ Twitter နဲ့နှစ်ခုပဲ test ဆက်ရှိပါတယ်ဒါကိုကျွန်တော်အရင်ဆုံးလုတ်ပြေးသွားမှာနောက်ထပ်ပေါ့နော် API test ဒီ API ပါတဲ့ဟာတွေကတော့ကျွန်တော်နောက်တည့်တင်ပေးသွားပါမယ်ဒါဆိုတော့အရင်ဆုံးခုမှဆာလုတ်တဲ့သူတွေဆိုလို့ရှိရင်ဟို nenema ma ti de lo ase ma de u bo no da so lo chiin jano do a di kong lo ni li lo jano lo twa lai ya bo no di lo eror di ya bo no ho lo lo pi lo wen na pa yin naw ma be ko lo da da ma man ma kan lo chiin le me ya ba u jano do thong san a tai jano do a twat thae da lo ba lo so yin le hman ni yin le me ya ba u hman ko wa thae pi lai da naw ma be ko wa thae da hman daw lo chiin de loe di ya me ya ba u bo no de loe di bo no ဒါဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော်တို့ဆိုလေကုချေนี่မှန်လေးလာတော့မှန်လေးပါဘူးကုချေนี่တင်းနေရုံမှနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါကျွန်တော်လည်းနေသိတဲ့လောက်လေးဝင်နှပ်ပေးတာပေါ့နော်ဒါဆိုရင်မှာတဲ့တကယ်လို့ပေါ့နော်ကျွန်တော်ကုလို့ပြီးပြပေးရကားပေါ့နော်မလုတက်တဲ့သူတွေတော့ရှိပါတယ်လုတက်တဲ့သူတွေကတော့ကြော်တော့ပါနော်ဒါဆိုလို့ရှိရင်ကျွန်တော်တို့သကားရိုက်တော့နိုင်ကျွန်တော်ကျွန်တော်လုံနည်းလေးကိုတွေ့လိုက်မယ်နော်ဒါကျွန်တော်တို့ဒီကနေ့ကျွန်တော်ဒီအแทရပဲနေတာပဲဖြစ်နေပါနော်ဘဲ ပေးလို့လုပ်သေးရမယ်တော့ဝင်လာပဲညညေပါနော်ကျွန်တော် Facebook မှာတင်ထားတာကို like လုပ်တာပဲညညေပါနော်ကျွန်တော်တို့အဲ့လို post နှိပ်ပြီးဆိုလို့ရှိရင်ဒီဒါလေးကနေစနေရမှာပဲပေါ့နော်ဒါဆိုလို့ရှင်ကျွန်တော်တို့ရင်တော့နှိပ်လိုက်မယ်နှိပ်ပြီးဆိုကျွန်တော်တို့ပထမအုပ်ဆုံးကျွန်တော်တို့ slash ဆိုတာလေးကိုတွေ့မယ်ဒါကျွန်တော်တို့ပထမအုပ်ဆုံး slash ဆိုတာကိုတွေ့မယ်ကျွန်တော်တို့ slash ဆိုတာလေးကိုနှိပ်လိုက်ပါ ဒါဆိုလို့ရှိရင်တို့ကစာတင်ခိုင်းပါတယ်နော်ဒီမှာကျွန်တော်တို့စာတင်ခိုင်းတဲ့ဆိုတို့ရဲ့နံပါတ်လေးတွေရိုက်ထည့်ရမယ်တခါမမှန်အောင်နော်တခါထပ်ရိုက်ဖို့နော်ကျွန်တော်ဆိုလို့ဒီခါလေးじゃ2ခါ3ခါရိုက်ကြတာပါနော်ဒါလို့ဒါဆိုလို့ရှိရင်ကျွန်တော်ရိုက်လိုက်မယ်ဒီပေးထားတဲ့စာ use m s t i ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်စတ်နေလိုက်မယ် ဒါတော့ i မှာကျွန်တော်အသေးနဲ့ကြီးနဲ့လဲသွားလို့ထင်ပါတယ်ဒါတူလို့တချို့ကြတာတချို့ကလည်းမဖောက်ရရဲမမှန်အောင်မမှန်အောင်လေးစားရရဒါဆိုလို့ရှိရင်ကျွန်တော် y e y e s k i a a တော့အကြီးလေးပဲရေးမှာ ဆပ်ကျေစုံလေးជីပါနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်တို့ဟာမှန်ပြီလို့ထင်လို့ရှိရင်ကျွန်တော်တို့ကဒီမှာပါဆန့်ဆိုတာလေးကိုနှိပ်ပေးပါပေါ့နော်ဆန့်ဆိုတာလေးကိုနှိပ်ပေးပါဒါဆိုလို့ရှိရင်ကျွန်တော်နှိပ်ကြည့်လိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ကမှန်သွားတယ်ပေါ့နော်မှန်သွားတယ်ဆိုရင်ကျွန်တော်တို့ကဒီလိုပုံစံလေးကြာလာမယ်ဒီလိုပုံစံလေးကြာလာလို့ရှိရင်ကျွန်တော်တို့ကဒီမှာ chain error ဆိုတာလေးကိုနှိပ်ပေးပါ ကျောင်းအဲ့လိုဆိုတာလေးကိုနှိပ်ပြပါဗောနော်အဲဒါဆိုရင်ကျွန်တော်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်တို့တို့မှာဗောနော်နံပါတ်1နံပါတ်2ခွဲတာပါတယ်နော်ဒီမှာနော် test test ဒီမှာနော်ဒီမှာ test တွေပြထားတယ်နံပါတ်1က Telegram join ခိုင်းတယ်နံပါတ်2ကလည်း Telegram GB ကို join ခိုင်းတယ်ဗောနော်ဟိုက channel ဒီဘက် GB join ခိုင်းနေပါနောက်တစ်ခုကကျွန်တော် Twitter ကို Twitter page ကိုတွားပြီးတော့ကျွန်တော်တို့တို့ ပရမအုပ်ဆုံးမှာပင်ထောက်ထားရတဲ့ကောင်သူကတို့ထိလောက်ခိုင်းတာပေါ့နော်ဒါဆိုလို့ရင်ဒါကျွန်တော်လက်တွေကြရသွားမယ်ဒါ Telegram ကျွန်တော်နှိပ်လိုက်မယ်ပရမအုပ်ဆုံး Telegram channel ကိုဒါဆိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ကဒီနာမှာပေါ့နော် like ခလေးလေးပါလေးပြီးထားခဲ့ပေါ့နော်ဒါဆိုကျွန်တော်တို့ကကျွန်တော်တို့ဘက်ကလေးနဲ့ပဲနေထိုင်မယ်ဒါဆိုလို့ရင်ကျွန်တော်ဒီမှာနော်ဒါကျွန်တော်ခုနညာလေးနဲ့မညာတော့တာဒါကုန်းကကျွန်တော် join နဲ့ကောခုနတော့ခါဒီကောင်ထပ် join မယ်ကျွန်တော်အဲ့လိုလေးအစင်အစင်တကူတကူ join ပြီးသွားတာပေါ့နော်နှိပ်လိုက်မယ် GB ကိုကျွန်တော်တို့သူတို့ရဲ့ Telegram GB ကျွန်တော် join လိုက်မယ်နှိပ်လိုက်မယ်ကျွန်တော်တို့ကဒီမှာကျွန်တော်တို့ရေးချင်းတာတခုကိုရေးထားခဲ့ပေါ့နော်ဟာလိုသူလည်းရပါတယ်ပေါ့နော်ကိုရေးချင်းတာရေးပါပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ညာလေးနဲ့ပဲကျန်ထွက်လိုက်မယ်ကျွန်တော်တို့ညာလေးနဲ့ပဲအောက်ကဖုံးညာလေးနဲ့ပေါ့နော်ဒါတော့ကျွန်တော်တို့ဒီနေရာကိုနေအောင်မယ်ပြီးရင်ကျွန်တော်တို့ကဘယ်လိုသွားအောင်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Telegram က Telegram နဲ့ Twitter စ Twitter page Twitter page ကိုသွားအောင်မယ်နော် Twitter page ကိုသွားမယ် follow လုပ်မယ် follow လုပ်ဖို့လိုချင်ကျွန်တော်တို့ကျွန်တော်နှိပ်လိုက်မယ်เนาะကြည့်လိုက်မယ်ဒါဆိုကျွန်တော်တို့ open link နဲ့သွားပါတော့เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဒီနေရာကိုရောက်မယ်ပေါ့เนาะကျွန်တော်တို့ကပထမအဦးဆုံးလောက်ရောက်လာကကျွန်တော်တို့ follow လုပ်လိုက်ပါလုပ်ပြီးကျွန်တော်တို့ဘောဆွဲတင်မှာ ဒီကောင်လုတ်ထားတာကဘာမှတောင်တင်ထားတာဘာမှမကြသေးပြီဗောနောကျွန်တော်တို့ကဒီမှာပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာပါကျွန်တော်ညားလေးနဲ့ကြာပြီမယ်เนาะပြီးရင်ထောက်ထားရတယ်ဆိုတော့ဒီမှာပြီးနော်အမမတို့ညှော်ထားရေကောပင်ထောက်ထားတယ်ပင်ထောက်ထားတယ်ပို့တခုကိုပို့ဗောနောအနှင်းပေါ့ဝှစ်ထိလုတ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာအဲ့ဒီနေရာကိုကြည့်ပါပြီးရင်ကျွန်တော်တို့ကဒီမှာလိုက်ပေးပါအသေးလေးဗောနောပြီးရင်ဝှစ်ဆိုတာကဒီနေရာလေးကိုလုတ်ခရမှာပါကျွန်တော်တို့ခွင့်ကြားပြီတော့မယ် ဒါဆိုလို့ရှိရင်ဒီမှာကျွန်တော်လိုက်ပေးလိုက်မယ်အတဲပေးလိုက်မယ်ပြင်ဥကြီးဆိုတာနိုင်မယ်နိုင်ပြီးရင်ဒီနားမှာမားရပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးနဲ့လှုပ်ပါနော်ကျွန်တော်တို့ကဒီကောင်နဲ့လှုပ်လို့မရဘူးလားဆိုတော့ရပါတယ်ဒါပိုင်းလေဒီကောင်ကျတော့တန့်တွဲပြီးတော့တင်လာတော့ပါတော့နော်အဲ့လို냥တင်လာပါတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအဒီကောင်လေးလှုပ်လိုက်မယ်ကောင်လေးလှုပ်လိုက်မယ်နော်လှုပ်ပြီးသွားရင်ကျွန်တော်တို့ကဒီမှာပါနော်ကျွန်တော်တို့ဒီမှာရေးရမှာတခူပါပါနော် ဒီမ so ှ world, ာတကူကကျ uhh. ွန်တ so ော်တို့ကဒီမှာကျွန်တော်တို့ရေးချင်းတဲ့စာတကူကူပေါ့နော်စာတကူကူကိုရေးပါရေးပြီးတော့တန့်တွဲပြီးတော့တင်ပါဒီမှာကျွန်တော်တို့ကြည့်နေတာကဒီမှာပါ comment ကိုနှိပ်ပါ comment ဒီမှာပေါ့နော်ကျွန်တော်တို့ဒီကိုကိုရေးချင်းတာရေးပါပေါ့နော်ရေးရေးချင်းတာရေးဆိုတာတော့ဒီလိုရေးရတာပေါ့နော်သူရဲ့ project အကောင့်ချောင်းပေါ့နော်ကိုသူတို့ပေးတဲ့ပုံမှန်ပေါ့နော် ညအောင်ပါတယ်ဗျာနော်ဒီ project ကို total total มาป่ะวะป่ะวะนะกูอ่ะหยอดปิ่นมีเยอะแด่สกาမျိုးป่ะวะนะอะหลีโหจรเราก็ဒီมาอังกฤษลงยีไปอ่ะมาเปยีไปပြီးတော့ကျွန်တော်တကယ်ချင်း3รอบလောက်တော့တန်သူကတော့တန်မတွေ့ခိုင်းมาဘူးနော်အကူရေဟိုနေ့มาတော့နော်အကူအကူဘွတ်มาတော့တန်မတွေ့ခိုင်းมาဘူးဒါမယ့်လေကျွန်တော်တန်တွေ့ထားလို့ရင်တော့အကောင်းဆုံးပဲပ่ะနော်အလိုလေးလုတ်ပြီးသွားနိုင်កောင်းมาတယ်ပ่ะနော်ကျွန်တော်တို့อ่ะဒီมาတန်တွင်ကြီးကခုနကျွန်တော်ဟိုနေ့ကနေဝင်လာရေနော်အနေ ကောမားဝင်ပြန်လာတာတည်မှလားအဲအဲ့လိုဝင်လာလို့ချင်းကျွန်တော်တို့ကတန်တွဲနှီးရဘယ်လိုလဲဆိုတော့ဒီမှာပေါ့เนาะကျွန်တော်အပေါ်ကနာမည်တစ်ခုကိုထည့်လိုက်မယ်เนาะအပေါ်ကနာမည်တစ်ခုကိုထည့်လိုက်မယ်ဆိုလို့ချင်းကျွန်တော်တန်တွဲလို့ချင်းပေါ့เนาะကျွန်တော်ဒါရကျွန်တော်တွဲပြီးဒါညနေတော့တန်တွဲကျွန်တော်တို့ထည့်လိုက်တယ်ပေါ့เนาะဒါဆို၂ယောက်ပဲကြမ်းနှစ်ယောက်ဆိုကျွန်တော်တို့ကဒီဂျီရပါရေးပြ واصل လို့ချင်းကျွန်တော်တို့ကနာမည်ရေးလိုက်ပေါ့เนาะကျွန်တော်တို့တန့်ကြင်တဲ့တငယ်ချင်းပေါ့เนาะ D A T M . တော်လို့ရေးလိုက်တာနဲ့ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့အဆုံးထိရေးရမှာမလို့ပါဘူးဒီမှာကြာလာပါပြီ။ဒါဆိုလို့ရှိရင်ဒါတန်20မှာတွဲတာတွဲတာမှာတန်20ပေါ့နော်။ဒါဆိုနှိပ်လိုက်လို့ရှိရင်ဒါကျွန်တော်ထဲကိုရောက်သွားပါပြီနော်။ဒါဆိုလို့ရှိရင်အဲ့လိုတန်တွဲပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာ reply ဆိုတာလေးကိုနှိပ်ပေးပါ။အဲ့လိုနှိပ်လိုက်လို့ရှိရင်ဒီမှာပါကျွန်တော်က comment ဝင်ရေးလိုက်တဲ့ကောင်ကဒီမှာကြာလာပါပြီနော်။ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါ multi load လေ comment ဝင်ရေးတယ်ပေါ့နော်။ အဲ့တော့ဒါဒီကောင်ကိုလည်းကျွန်တော်တို့က follow လို့ထားရတယ်ပေါ့နော်ဒါဒီကောင်ကိုလည်းကျွန်တော်တို့က follow လို့ထားရတယ် follow follow လို့ရောက်ပါဒီမှာဒီကောင်ကိုလည်းကျွန်တော်တို့သတိထားပါအောင်နော်တချို့တစ်ခါလေးဆိုလို့ချင်းနှိပ်ပြီးတော့မနှိပ်ထားမိတာမျိုးဖြစ်တတ်ပါတယ်နော် line မကောင်းတဲ့ကားတော့မပါတော့နှိပ်ပြီးတော့မှာပါနော်မနှိပ်ရတဲ့ပုံစံနှိပ်တော့ပါတယ်အဲ့လို follow လဲလို့ပါဒါဆိုလို့ရှိရင်ဒါကျွန်တော်တို့လာလောက်ကပြီးသွားပြီပေါ့နော်ပြီးသွားပြီဆိုကျွန်တော်တို့ကခုနကျွန်တော်တို့ဝင်လာတဲ့ Telegram ကိုသွားမယ် ဒါတော့ကျွန်တော်ခုနကတုန်းကတွေးထားမှပြလို့ကြာသွားတာပါတော့เนาะထုံးစံအတိုင်းဆိုဒီလိုညှက်တတ်ပါတယ်ဒါဆိုလို့ကျွန်တော်တို့ကဒီဆက်ဆွာလေးပဲထပ်နေပေးလိုက်ပါရပါเนาะဒါဆိုလို့ချင်းကျွန်တော်တို့ကဒီမှာအောက်ဆုံးက chain ဆို वाली ပဲ chain error ဆို वाली ပဲဆက်နေပေးလိုက်ပါဒါကတော့ကျွန်တော်တွေးတာမှတည်စီခြင်းကိုတခုချင်းပြပေးထားလို့ကြာသွားတာပါတော့เนาะနောက်မှဆိုဒီလိုမထက်ပါဘူးเนาะဒီလိုပုံမှန်အတိုင်းပဲညှက်နေမှာပါနော်ဒါဆိုရင်ကျွန်တော်တို့ကအကုန်လုံး join ပြီးသွားပြီလောက်ပြီးသွားပြီဆိုလို့ကျွန်တော်တို့က summit ဆိုတာလေးကိုနှိပ်ပေးမယ် ဒီမှာသူကကျွန်တော်ကိုတောင်းတာကတော့ကျွန်တော်ရဲ့ Telegram Telegram username ကိုတောင်းပါတယ် Telegram username ကိုယူတက်လာမသိဘူးเนาะ Telegram username ယူတက်လာမသိဘူးမြူတက်ရင်ကျွန်တော်ကုယူကြပေးသွားပါမယ်เนาะကျွန်တော်ဒီကု username လေးယူကြပေးသွားမယ်ကျွန်တော်တို့က Telegram username ဆိုတာကတော့အော်ကျွန်တော် Telegram username ကိုယူနည်းလေးကိုကျွန်တော်ရဲ့ဗီဒီယိုမှာကျွန်တော်တင်ထားတယ် YouTube channel ကိုဒီမှာတင်ပြထားပါရဲအဲ့ဒီမှာဝင်ကြည့်လို့ရပါတယ် Telegram username ယူနီလေးဆိုပြီးတော့ဗောနော်ဒါဆိုလို့ရင်ကျွန်တော်ဒီဗီဒီယိုကတော့ခြေသွားမှာဆိုလို့ကျွန်တော်မတရားတော့ဘူးကျွန်တော်ရဲ့ channel ထဲမှာကြည့်လို့ရပါတယ်ကျွန်တော်အကုန်လုံးခြေစမ်းအောင်ဆက်တင်ပြထားတာပါဒါဆိုလို့ရင်ကျွန်တော်တို့ကအခြေအကျကြီးရင်ကျွန်တော်ရဲ့ Telegram username ကောင်းခင်00ဆိုလို့ကျွန်တော်ရေးထားတာပါဒါဆိုလို့ရင်ကျွန်တော်တို့ကဆန့်ဆိုတာလေးကိုနှိပ်ပြင်မယ်ဒါဆိုလို့ရင်သူကကျွန်တော်ပြောတဲ့ က er ိုပေ kind of hmm? ါ့န <k meals> ော် Twitter ကို follow လုပ်လို့ဝင်ကြည့်လို့ထားတယ်တဲ့ပင်မှာပေါ့နော်ပင်ပင်ကိုဘူတိလောက်လာတယ် Twitter profile link ကိုပေးပါတဲ့ profile link ကျွန်တော် profile link ယူနီးလေးကိုလည်းကျွန်တော်တင်ပေးထားပါဗျာကျွန်တော်ရဲ့ on name ပါပေါ့နော်ကျွန်တော်ရဲ့ YouTube channel မှာ Twitter profile link ယူနီး user name ယူနီးလေးတွေကိုအကုန်လုံးတင်ပေးထားပါဗျာအဲ့မှာသွားကြည့်လို့ရပါဗျာနော်ဒါဆိုလို့ရင်ကျွန်တော်ရဲ့ Twitter profile link ကိုကျွန်တော်ယူမှာ ဒါဆိုလို့ချင်းဒီမှာပါကျွန်တော်ရဲ့ Twitter profile link ပါနော်။ဒါဆိုလို့ချင်းကျွန်တော်ရဲ့ Twitter profile link ကိုကျွန်တော်ယူမယ်။ဆန်ဆိုတာလေးကိုနှိပ်လိုက်မယ်။နှိပ်လို့ချင်းဒီမှာ ESC20 ဆိုတာကကျွန်တော်တို့ console လက်က BSCN အတွက်ကိုထည့်လဲရပါတယ်နော်။ PSC အတွက်ကိုထည့်လို့ရပါတယ်။ BSCN အတွက်ယူနီလေးကိုလည်းကျွန်တော်ကျွန်တော်ရဲ့ YouTube channel မှာတင်ပြထားပါရတယ်ပေါ့နော်။ PSC အတွက်ယူနီလေးပါ ESC20 နဲ့ဒီ console လက်မှာဆိုလို့ချင်းပေါ့နော်။ ESC20 နဲ့ BSCN BB20 PSC ဆိုတာနေအတူတူပါပဲเนาะ ERC20 နေပေါ့เนาะအဲ့ဒီကောင်အတူတူပါပဲထည့်လို့ရပါတယ်เนาะအဲ့ဒီ BSC နဲ့ ERC20 နေအတူတူပါပဲトွှတ်ウォレットမှာကျွန်တော်လာပါเนาะ channel အိတ်ချင်းနေမှာဆိုရင်တော့မတူပါဘူးเนาะဒါဒါဆိုလို့ရှိရင်ကျွန်တော်トွှတ်ウォレットတို့ MetaMask တို့ပေါ့เนาะအဲ့လိုနေရာ嘛ဒီမှာအဲ့လိုနေရာ嘛တွေတူပါတယ်ပေါ့เนาะအာအခုဒါတူတဲ့နေရာလေးကြည့် जा ပြထားပါဒါဆိုလို့ရှိရင်ကျွန်တော်ရဲ့ BSC အဲ့တော့ကိုကျွန်တော်ထည့်မှာ ကျွန်တော်ရဲ့ VS Code အတွက်ကိုကျွန်တော်ထည့်မယ်။ဒါဆိုလို့ရရင်ကျွန်တော်ရဲ့ VS Code အတွက်ကိုကျွန်တော်ထည့်လိုက်ပြီ။ဒါဆိုလို့ရရှင်ပေါ့နော်။သူကဒီ Telegram Channel ကို join ထားတဲ့ user name ကိုထပ် टाक နေပေါ့နော်။ကျွန်တော် join me ပြလာထပ်နေလိုက်ပါ။ကျွန်တော် आती ပေါ့နော်။ဒါဆိုရင်ကျွန်တော်တို့ join ဆိုတာလေးကိုနှိပ်ပြီးပါ။နှိပ်ပြီးကျွန်တော်တို့က live ဆိုတာလေးကို down နှိပ်ပါနှိပ်ပြီးဘက်ကလေးနဲ့ညွှန်ထွက်ပါထွက်ပြီးဒီနေရာရောက်လို့ရင်ကျွန်တော်တို့ join ထာခဲ့တယ် delegate user name ကိုထည့်ရေးပါအပေါ်ဟာကို copy ယူပြီးတော့ထည့်လဲရရတယ်ပေါ့เนาะမဟုတ်ရင်ကျွန်တော်တို့ဒီလိုရေးထည့်ပါကျွန်တော်အဲ့တော့ကျွန်တော်ရဲ့ user name ကိုအကုန်လုံးလွတ်ရရတယ်ပေါ့เนาะသူအဲ့ဒီမှာကျွန်တော်ကိုပြောလဲဆိုတော့ဒီမှာ conjunction list မှာ သူဘောနော်ဂုံယူပါလေဘောနော်ကျွန်တော်အောင်မြင်သွားပြီဘောနော်ပြီးသွားပြီဘောနော်တကယ်လို့ဘောနော်ကိုယ့်ရဲ့အချက်လက်တွေကိုအမှားထည့်မိတောင်မျိုးပါဆိုလို့ရှိရင်ဒီမှာ stress ဆိုတာလေးနေနှိပ်လို့ရပါတယ်နော်ဒီမှာကျွန်တော်တို့ကကျွန်တော်ရယ်ဘယ်လန့်ကိုကြည့်လို့ရပါတယ်ဒါကောတော့အခုရအောင်မဟုတ်သေးဘူးဘောနော်ဒါမင်းနဲ့ဒါလှုပ်ထားတဲ့ဟာသူရယ်ဒီမှာရထားတဲ့ပုံစံလေးကိုရထားတာဘောနော်ဘယ်လန့်20ဘောနော် CIRC ဘောနော် coin 0เปาะเนาะဒီမှာကျွန်တော်တို့ကဒီမှာသိလို့ရပါတယ်ကျွန်တော်တို့လုထတာမှန်လားမမှန်လားပေါ့เนาะဒီမှာကျွန်တော်ရသူကကြိုးလာတယ် Twitter profile เนาะဒီမှာมี wallet ปัเอาတွေ့ปေါเนาะဒါดูကြိုးလာတာပါเนาะဒါဆိုလို့ချင်းကိုတွေမှန်သွားပြီဆိုလို့ချင်းဒါก็တော့ဒီ pool လို့တာအောင်မြင်သွားပါပြီเนาะဒါဆိုလို့ချင်းအလုံးမဲ့ send mail လို့ထင်ပါတယ်ဒါကိုကျွန်တော်ဒီခြေကနီးလေးကိုတကယ်ပြည့်သွားတာပါဒါလွယ်ဆုံးလीပေါ့เนาะဒီတစ်ခါတာလည်း၅ကြီးပါเนาะအနိုင်အနိုင် join ရတယ်အနိုင်ပါเนาะဒါတော့မှ ကျွန်တော်ကုလုတာ6မိနစ်အဲ6မိနစ်မဟုတ်ဘူး73မိနစ်လောက်ကြာပါတယ်ဗောနောကျွန်တော်အရင်တစ်ချက်ဖြတ်တာဗာဗီဒီယိုကကျွန်တော်အရန်ရှေလို့ဗောနောဒါဆိုလို့ချင်းကျွန်တော်အခုတခါတင်လိုက်မှာပါကျွန်တော်ဟောတော့လုံနည်းကိုတခါတင်ပေးသွားမှာပါအဒီပီတိုလေးကိုဆုံးအောင်ကြည့်ပြီးလုံနိုင်မယ်လို့ထင်ပါရယ်နော်အားလုံးပဲဆင်ပြေပါစေ